ဒီဟောကကြီးတွေတော်တော်လို့ခေါ်မယ်တပည့်တို့ပြန်လှုပ်လို့ရတဲ့ဟာဆိုလှုပ်ပြပြီဗျာတတ်တည်တည်တော့အများတို့ရင်းဆိုရင်းပဲဆေးတွေလည်းပေါ်နေပြီတော့ရောဝမ်းသာပါဗျာအောင်မြင်ပါစေလို့ကျွန်တော်အမြဲဆုတောင်းနေကိုရိုးဆုံနေလှုပ်ပေးနေတဲ့ဗောလန်တီယာမိသားစုများကျမ်းမာရေးမိသားစုများအားလုံးကျမ်းမာချမ်းသာပါဗျာဒီတဲ့လည်းလှုပ်ပေးနေကြပါစေဆုတောင်းပါတော့ မိုးလင်းတာနဲ့ဘလူးစင်းသားယောဂါကိုတီဗီလေးဖွင့်ပြီးသတင်းလည်းမကြည့်ကြတော့ဘူးနေ့ဆိုလို့ရရောသွားတယ်လို့ကြီးတိုးနောက်ဆုံးမသွားတဲ့လူတွေအခြေအနေနောက်တစ်ဆင့်ပြဘာတစ်ဆင့်ဝန်ဝန်နေလဲတော့ကျွန်တော်နှုတ်မြန်သမားမှာကျွန်တော်ကိုရမိုင်ဆိုးယူတားချစ်တာလေးစားတယ်နောက်ဒီလူကြီးကကျွန်တော်ပေါင်းသိမ်းလာတဲ့လူမှာတားရင်ကြီးတာရင်တီတီမမရရင်ဘယ်တော့မှမပြောဘူးဟုတ်ကဲ့ခင်ဗျာမောင
ဘလို့ခေါ်မလဲတပည့်တို့ပြန်လှုပ်လို့ရတဲ့ဟာဆိုလှုပ်ပြစ်ပြီဗျာတတ်သေးသေးတော့အများအတွက်ရင်းဆိုရင်းပဲကျွန်တော်တည်ပြီးတော့အားလုံးထဲရောက်တော့ကောင်းမယ်ဆိုတော့ဒီခံလိုက်ပြီးပြန်ဗျာတရားကြီးကလွန်သွားကြီးတယ်ဗျာမိသားစုကြီးရှင်ခွဲခွဲနေတယ်တည်တော့လည်းတည်ခွဲခွဲဟိုတော့လောကဗျာအဲ့အတူပါဟာတွေကိုကြည့်လားအမျိုးလက်ကားနှောင့်ပြီးတယ်မှာပက်လက်လေးနှောင့်မိသားစုကထိုင်မဲ့ကတော့လေတရား
ဒီယောဂာယူပြဖြစ်နိုင်တယ်ကဘာလုံးအတွက်အားလုံးမြန်မြန်ပျောက်ခင်းပြီးတော့ကျွန်တော်ဆူတောင်းနေပါတယ်အမြဲဆူတောင်းပါတယ်ရှင်ဘုရားကဘာမှဖြစ်ပေါ်နေသောဒီကိုပဲယောဂာယူအမြဲဆုံးပျောက်ကိုကဘာသူကမှချမ်းမှန်တန်းချမ်းမှန်တန်းအကူကူတက်ဆိုင်ရဘာသာတရားမျိုးဆောင်ရွက်လုပ်ခဲ့နေကြပါသည်အများဆုံးပျောက်ခင်းပါသည်ဒီယောဂာယူပျောက်ခင်းကြပါသည်အခုဆေးတွေလည်းပေါ်နေပြီးတော့ဝမ်းသာပါတယ်ဗ
ကျွန်တော်တို့ကဘာမှလုပ်ဘူးနေတာမဟုတ်ဘူးကျွန်တော်တို့တရားယုံနေကျွန်တော်တို့ကိုယ်ပါလဲဟိုအခုဘောလန်တီးယားလဲဒါတွေတော့မှလုပ်နေဘူးစိတ်တော်ရှိတယ်ဒါနဲ့ငါတို့မှတက်ချောက်တယ်ဘာလို့ ဟိုဘာလဲဟိုအခုဘောလန်တီးယားလဲဒါတွေတော့မှလုပ်နေဘူးစိတ်သက်သာရှိတယ်ဒါနဲ့ငါတို့မှတက်ချောက်တယ်ကျွန်တော်တို့ကိုကူးသွားရင်တေးတာကြောင်းဆောက်လို့ရှုပ်ဦးမယ်ဆိုပြီးမသွားရဲဘူးဒီပုပ်ကိုကိုကျော်သူ့လိုလူမျိုးကဆုံးရှုံးခံလို့မှာပေါ့ဒါလို့လုပ်ပေးနေလူတွေကျွန်တော်စုတောင်းပေးနေဟာအိမ်မှာမိသားဆိုပြီးကိုကျော်သူ့လိုဖြစ်တယ်အေးစုတောင်းမှာဝေဘာကြီးမှသူနေရာယူရတယ်ဝေဘာကြီးမှသူလုပ်
ဟုတ်တယ်ဒီခင်ဗျာလအများကြီးပဲပင်မလာမိသားစုနဲ့ခွဲခွဲလောက်ကိုင်းနေတော့အန်ဒီရဲ့ကြီးနဲ့ဗျာမိုင်းသွားရှာရမှာနဲ့တော်သေးတယ်ဒီယောဂမိုင်းတယ်ဆိုးတယ်ဗျာအဲ့တော့အဲ့ဒါကိုကိုရိုးဆုံနဲ့လုတ်ပေးနေတဲ့ဗောလန်တီယာမိသားစုများကျမ်းပါရေးမိသားစုများအားလုံးကျမ်းပါချမ်းသာပါတယ်ဗျာဒီတဲ့လည်းလုတ်ပေးနိုင်ကြပါစေဆုတောင်းပါတယ်နော်ဟုတ်ကဲ့ပါကျွန်တော်ကိုမောင်ခေါ်ကျွန်တော်တော့ကိုမောင်ပေါ့ဗျာကျွန်တော်တို့ဒီနိုင်ကုတ်ဥက္ကရာကြီးပရာဒီကပရာဟိတာဖခင်ဦးကျော်သူလည်းအများဆုံးကျမ်းပါချမ်းသာယောဂါတွေပျောက်ကင်းပြီးတော့သာသနာကျိုးတွေလူမှုရေးယူဒီတဲ့ဆောင်နိုင်ပါစေထမ်းဆောင်နိုင်ပါလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာဦးကျော်သူလည်းကျမ်းပါချမ်းသာပါစေအမေစုကြီးလည်းကျမ်းပါချမ်းသာကြပါစေဟုတ်ကဲ့ကဲပြောကြမလို့ပါဘူးအဲ့လေဒီပေါ့ဗျာဟုတ်ကဲ့ပါမေပါပဲအမေပါပဲအမေကတော့အမေပါပဲဗျာဟုတ်ဒါထပ်ပြောတော့တခုပဲပြောရင်60ခုနှစ်တည်းကစပြီးတော့သကောင်းလေးလုံနေစတက်ခဲ့တာပဲ60ခုနှစ်ရွေးတဲ့တဲ့ဟုတ်ကဲ့ပါမအောင်မြင်တဲ့အချိန်လေးရောပေါ့ဟုတ်ကဲ့ပါသူအောင်မြင်တော့လဲဆက်လက်ပြီးတော့ထမ်းဆောင်နေပါပါနော်ဟုတ်ကဲ့ပါဟုတ်ကဲ့ပါခင်ဗျာမင်းကမထည့်ရမှာလဲကိုကြီးရေးစင်းကြပြီလားအဲ့လေဒီအမေပါပဲဟုတ်ကဲ့ဗိမင်းကမထည့်ရမှာလဲကိုကြီးကျွန်တော်တို့ကတောင်းကလာပါဆိုအမဥက္ကလာပါဥက္ကလာဆိုဘာမျိုးနဲ့ခေါ်မလဲဥက္ကလာတောင်းဟာတကုံမြောက်မြောက်တကုံမျိုးနဲ့ဟုတ်ကဲ့နော်ဟုတ်ပါဘူးလက်ရှိရောဒါဘလူးလေးနေဆောင်အစီအစီရလားဆိုင်ကလေးနဲ့ဒီလိုပဲဒါလေးရှိလို့ဗောဒါဤသာမရှိလိုင်းကားလည်းမရှိနိုင်လိုင်းကားလည်းမရှိတက်ကလည်းမငားမရှိနိုင်ဒါလေးနဲ့ပဲချွေတာပြီးတော့တန့်ရှင်းလို့ပြီးတော့နေနေရပါတယ်ဒါလေးနဲ့ရက်ဒီနဲ့ကိုယ့်ရဲ့ကျွန်တော်တို့လင်းစုစားတဲ့တံမှုရှိတယ်ကျွန်တော်ကောနော်ကဲကျေးဇူးဟုတ်ကဲ့အစီအစီရလားဗျအဲအခုချိန်မှာတော့ဘရုဘရုမေးမေးလေမပြေလဲတော့မပြေလဲဘူးဒါပြေလဲအောင်နေရတော့ဒါအခုတော့နည်းနည်းလေးတော့เนเน่ปี่เลยทัวร์เปียมอยู่ว่ะอารมณ์ท่อมากูนี่เนี่ยวันละบาเลยเนาะปี่ได้เลยดินายอ่ะพี่โอเคครับโอเคปี่ได้แต่ท่าทางเลยป่ะแกปี่ได้จีอารมณ์နိုင်ငံတော့ตั้มมาท่าได้จ้ามาไอ้สีกาเนี่ยญญุษาหนีพี่တော့อารมณ์ญญญญญเนี่ยเอเนดีโอแม้ไปจ้ะบาสุ